မိုးအေးအေးနဲ့ကြပြားလေးတစ်ပုဒ်ရွတ်ပြမယ်ဒီကြပြားလေးကတော့ကျွန်တော်မိန်းမနဲ့ချစ်သူဖြစ်ခါစားတော့ရေးထားတဲ့ကြပြားလေးနားထောင်ကြည့်ကြပြားနာမည်ကချစ်သူမေတဲ့မောင်ရင်ကွင်နန်းခိုးဝင်လှမ်းတော့မေပါဖွေးဖွေးမောင်ရင်နွေးသည်မဝေးပြရစေနဲ့ချစ်သူမျိုးမေပါနှံ့တာမောင်ရင်မှာပေလူနှစ်ဦးထွေးပွေစဉ်ရင်ခုန်တန်ပန်းများပွင့်ရွက်လွင့်ခြင်းအချစ်ပင်လယ်ထဲမှာမေရဲမောင်ရဲဥယျာဉ်ကြီးရဲ့ပေါ့ဖတ်ထားပါမေထွက်မသွားလိုက်ပါနဲ့နှလုံးသားချင်းနီးတို့အချစ်ဥယျာဉ်ကြီးလဲတာယာကောင်းငင်ပြာကြီးလဲလှပအချစ်ညတွေတညပြီးတညမဝစရန်တို့ဖြတ်တန်းကြမယ်မေ